လေယူတုံတုံအပိုင်းစချောက်ဖဖေကိုမြင်သည်တွင်မစ္စစ်တာလက်တန်ကကျိန်ကိုဝှေ့ပြသည်ကြွနေသည့်မြင်းနီကြီးနှကောင်ကိုဇက်သက်လိုက်သည်ယထားပေါ်မှမိန်းကလေးလေးယောက်ကလည်းခေါင်းပြူကဆူဆူညံ့ညံ့အော်ဟစ်နှုတ်ဆက်ကြသည်ဆန်စစ်သူတို့မတွေ့သည်မှာနှစ်ရက်လောက်သာရှိသေးသည်တို့ရာတွင်အကြောင်းမသိသူအဖို့မူသူတို့နှုတ်ဆက်ပုံကနှစ်ပေါင်းများစွာကွဲကွာနေကြသူများကဲ့သို့ထင်ရသည်မစ္စစ်တာလက်တန်တို့မိသားစုကအပေါင်းအသင်းဆန်သည်ဖော်၍သည်အိမ်နီးနားချင်းများကိုခင်သည်ဂျယ်အိုဟိုင်ယာ၏သမီးများကိုခင်သည်အထူးသဖြင့်ဆွီလင်နှင့်ကာရင်းကိုခင်သည်စကားလက်ကိုမူဤများမဟုတ်စင်စစ်ဤနယ်တဝိုက်တွင်ကက်သလင်းကာဘတ်တယောက်ကလွဲလျင်စကားလက်ကိုလိုက်လိုက်လေးလေးခင်သူဟူ၍သိမရှိလားနွေရောက်လျင်ဤတဝိုက်တွင်တပတ်တစ်ခါလောက်ပျော်ပွဲစားထွက်ဖြစ်ကြသည်ကာပွဲလုပ်တတ်ကြသည်တို့ရာတွင်ပျော်ပျော်နေတတ်သည့်မစ္စစ်တာလက်တန်မိသားစုအဖို့ပျော်ပွဲတိုင်းကာပွဲတိုင်းသည်တသက်တွင်ပထမဦးဆုံးတွေ့ရသည်နှင့်မယိုးနိုင်အောင်ဖြစ်နေသည်မစ္စစ်တာလက်တန်ဤသမီးလေးယောက်ကလုံကြီးပေါက်လမိမဲချောကလေးတွေကြီးဖြစ်သည်ယထာပေါ်တွင်သူတို့လေးယောက်ဖြစ်ပြည့်နေကထိုင်လိုက်သည်နှင့်သူတို့ခေါဝင်ဖဖကြီးတွေတထဲနဲ့တထဲထက်ကုန်သည်ပိုးထီချင်းထိနေသည်အနားကျကျအုတ်ထုတ်ပြားနှခမ်းချင်းထိကုန်သည်အုတ်ထုတ်များပေါ်တွင်နှင်းစီပွင့်ဆိုင်ထားပြီးမေးတိုင်းကျိုးဖဲကျိုးနှများကအောက်သို့ပုံနေသည်အုတ်ထုတ်များအောက်မှတိုးကာတီကမျှအသွေးအကွက်ကွာသည့်သပင်နီများကိုမြင်ရသည်ဟယ်တီဤသပင်ကနီနီရဲရဲကီမီလာဤသပင်ကစတော်ဘယ်ရီယာရင်ဒာဤသဘင်ကကြီးနီဖြော့ဖြော့အငယ်ဆုံးမှကယ်ရီဤသဘင်ကမုံလာဦးမြင့်ရသမီးတွေကသမီးချောရီကြီးပဲပြို့ဒါပေမဲ့မအေကိုတော့မမီဘူးဖေဖေကသူတို့ယထာဘေးတွင်ငင်းရှင်၍စီရင်လှမ်းပြောသည်မစ္စစ်တာလက်တန်ကမျိုးလုံးညွညူများကိုကလေကလေဖြစ်အောင်လုပ်ပြကသူ့စကားကိုသဘောကျဟန်ဖြင့်အောင်နှခမ်းကိုအထဲသို့တွင်း၍ခတ်နှောက်နှောက်လုပ်ပြသည်မမေမရဘူးနော်ဖေဖေကိုတိုင်ပြောမယ်ဦးကြီးကချောတော့မိမိတောင်ဖောက်လာပြီတပီးတွေကဝိုင်းနောက်ကြပြန်သည်စကားလက်ကသူတို့နှစ်အတူရောရွေရဲသည်တို့ရရင်အမေကိုဆက်ဆံရရင်ဤမြအရောတဝင်လို့ရသည်ကိုမူစကားလက်အံ့ဩသည်သူတို့အမေကိုသူတို့ဆက်ဆံပုံကတငယ်ချင်းအရွယ်16နှစ်ကတရက်မစွန်းသည့်မိမချင်းတပွဲယင်းနီလွန်းသည်ဟုထင်သည်စကားလက်အဖို့မူဤစကားမျိုးမမေ့ကိုမပြောရဲအမေကိုမခံလေးစားလို့ရရောက်သည်ဟုမြင်သည်တို့တိုင်အောင်သားအမိတွေဆက်ဆံဖို့ကိုကြည်ရသည်ကပျော်စရာကောင်းသည်အမေကိုနောက်ကျပြောင်ကျစကြသည့်တိုင်ချစ်မြဲမျက်နှာမြင်ရှိပုံရသည်သူ့မိမိလိုမိမိမျိုးကိုမစ္စစ်တာလက်တန်လိုအမေမျိုးနဲ့မလဲနိုင်သည့်တိုင်သူတို့လိုအမေနဲ့ထွေးလုံးရစ်ပတ်ရဲလာမောလာစကားလက်နေခြင်းသည်မိမိကမူဤလိုအတွေးမျိုးကိုပင်လက်ခံမည်မဟုတ်ရှက်စရာထင်လိမ့်မည်ယထာထဲတွင်ထိုင်နေသည့်သဘင်နီနီနှင့်ခေါင်းလေးလုံးထဲတွင်စိတ်ညစ်စရာဟု၍တွေးမိပုံမရစကားလက်သည်သူနှင့်ဇယိုက်ချင်းမတူသည့်မင်းကလေးတွေကိုတွေ့တိုင်းဖြည့်ရိုးထုံးစံအတိုင်းသူနှင့်သူတို့တွေကိုနှိုင်းကြည့်ပြီးစိတ်ရှုပ်နေသည်စကားလက်ကစဉ်းစားညံမယင့်တန်သူရတွင်အကင်းပါသည်ချက်ဆူနကွက်ကမိတောက်သူဖြစ်သည်ထို့ကြောင့်မစ္စစ်တာလက်တန်၏သမီးလေးယောက်သည်မြင်းပေါက်ကလေးတွေလိုစော့၍ငွေဥပေါက်တောယုံများလိုမျိုးတွေတက်သည့်တိုင်စိတ်မညစ်တတ်သည့်ဇယိုက်ကိုမူအဖေအမေထံမှအမွေရလိုက်ကြသည်ဟုစကားလက်သတိထားမိလိုက်သည်သူတို့အဖေရောအမေရောဂျော်ဂျီယာနယ်သူနယ်သားများဖြစ်ကြသည်သူတို့ကိုသူတို့ယုံကြည်မှုရှိသည်သူတို့ပတ်ဝန်းကျင်ကိုတန်ရောစဉ်ကြီးသည်သူတို့အကြောင်းကိုသူတို့သိသည်စကားလက်ရင်ထဲမှာလူပရိပခများမရှိစကားလက်တွင်မူရင်ကြီးတိမ်မွေ၍အထက်အတန်းကျသည့်အမေသွေးနှင့်ခက်ရန်ရန်ခက်ကြံကြံနေတတ်သည့်အဖေ Irish သွေးတို့ရောနေသည်စကားလက်သည်အမေကိုရုပ်ထုတစ်ခုလိုကိုးကွယ်ခြင်းသည်ကြည်ညိုခြင်းသည်တပြိုင်နက်ထဲမှာပင်အမေစပွင့်တွေကိုဖွာကအမေကိုကြည်စေခြင်းသည်ကလူးခြင်းသည်ဤသို့ဖြင့်
စကားလက်ဤရင်တွင်ပရိပခဖြစ်နေသည်ထိုပရိပခကြောင့်ပင်စကားလက်သည်ယောက်ျားလေးတွင်နှင့်တွေ့လျင်နူးနယ်သိမ်မွေးသည့်အထက်တန်းစားအမျိုးကောင်းသမီးဟန်ဆောင်ခြင်းသည်တပြိုင်နက်ထဲမှာပင်ခရမ်းရမ်းခက်ပြန်ပြန်မိန်းကလေးတယောက်လိုလေနေကျင်နေသေးသည်အကိုကြီးအဲလီမပါလာဘူးလားမစ္စစ်တာလက်တန်ကမေး၏ခြံကလူသမားဆရာကိုအလုတ်ကထုတ်လိုက်လို့အိမ်မှာအလုတ်များကြံရင်ခဲ့တယ်။နေစမ်းမအောင်မောင်တော်နဲ့သားတွေကရောသွားနှင့်ကြပြီလေ။အရက်စုံဆက်ထားတာကောင်းမကောင်းနီးကြမလို့တဲ့။စောစောကလေးကထွက်သွားကြတာ။တနေ့လုံးမတောင်းရတော့မယ့်အတိုင်းပဲ။မစ္စတာဝီဂီကိုပြောထားရတယ်။အိမ်ကလူကိုငင်းဆောင်မှာပဲတိတ်တိတ်တညတော့တိတ်ထားစမ်းမှာပြန်မလွတ်ပါနဲ့လို့ဖအေရောသားလေးယောက်ရောမူးလာမှာဖြစ်ကျမဒုက္ခရောက်ချီရဲ့။သုံးယောက်လောက်ဆိုရင်တော့နိုင်အောင်ဖေဖေကတခြားစကားကိုလွှဲပြီးပြောသည်မနစ်ကစောင်းဥပောက်ဝတ်တိချမြိုင်ပျော်ပွဲစားတွင်မူး၍အိမ်ပြန်လာခဲ့ဘူးသည်ဤအကြောင်းကိုသူ့သမီးတွေကသူ့နောက်ွယ်တွင်ပြောနေကြမည်ဆိုရသည်ဒီနေ့ဘာဖြစ်လို့မြင်းမရှိတာလဲခမည်းမြင်းမကြီးနယ်လီမပါတော့ကြည်ရတာတောင်တမျိုးကြီးခမည်းကတော့ကြေးရုပ်ထုပဲရုပ်ထုပဲပြောပါရှင်ကြေးမပါပါစေနဲ့ကျေးကကျေးစီလုတာပါကျေးရုပ်ထုပဲဖြစ်ဖြစ်ရုပ်ထုပဲဖြစ်ဖြစ်ဗျာအတူတူပါပဲခမားစကားပြောတာကကျေးစီတန်ပေါက်နေတာဟုတ်တယ်ဟုတ်တယ်တောလိုက်လို့မြေခွေးတကောင်တွေ့ရင်မမေအော်တန်ကကျေးစီတန်လို့စူနေတာပဲဟက်ဒီပြောတာမဟုတ်ဘူးလားဟက်ဒီကဝင်ပြောသည်အမလီငါအတန်ကညီတို့ကိုဂျေးတွန်းပေးရင်ညီတို့អော်တဲ့အတန်တော့မကျဲပါဘူးဒီနေ့နယ်လီကိုစီးမရဘူးဒီမနက်သားကြတယ်ဟုတ်လားဖေဖေကစိတ်ဝင်စားစွာမေးသည် Irish လူမျိုးပီပီဖေဖေကလည်းမြင်းဆိုလျင်စိတ်ဝင်စားသည်ဤတွင်မေမေနှင့် Mrs. Tarleton တို့၏ကြွားချချက်ကိုတပိသတိပြုမိလိုက်ပြန်သည်မေမေကမြင်းသားပေါက်သည်ကိုလည်းနားမလဲနွားကလေးမွေးသည်ကိုလည်းစိတ်မဝင်စားကြက်ဥသည်ကိုလည်းမသိထိုကိစ္စမျိုးကိုလုံးဝဝါသနာမပါ Mrs. Tarleton ကမူထိုကိစ္စမျိုးတွင်အလွန်ဝါသနာကြီးသည်မြင်းမာလီလာအထီးကလေးရှင်ခြေနှချောင်းကူကလေးပေရှိတယ်အားရင်လာကြည့်လဲပါအောင်ကျမမြင်းလို့မပြောရဘူးဟက်တီစပင်လို့နီနီကလေးဟက်တီနဲ့အားလုံးတူတယ်ကင်မီလာကပြောင်းသဖြင့်ဟက်တီကစိတ်စိတ်ပြီးတွင်အော်သံရုံရင်းဆန်ခတ်ဖြစ်တန်ရေတံများကိုကြားရသည်ကျမမြင်းမလေးတွေအရှလီနဲ့အတလန်နာကသူ့နှမဝန်းခွဲဆင်းဆက်တယ်လို့ကြားကြတဲ့ကကျမမြင်းမတွေမြူးနေတာနေစမ်းမအောင်ခလေးမနာမည်ကဘသူမီလာနီတဲ့လားကောင်မလေးကချစ်စရာလေးလို့ပြောတယ်ကျမကတော့နာမည်လဲမေ့နေပြီရုပ်လည်းကောင်းကောင်းမမှတ်မိဘူးကျမတို့အိမ်ကထမင်းချက်မိမကြီးကဝီကီတို့အိမ်ကဘန်နာဆိုးကြီးရဲ့မိမလေးဒီညဆင်းဆက်မယ်ဆိုတာသူပြောလို့သိရတာပေါ့ကျမသမီးတွေကတော့ဝမ်းသာနေကြတယ်။ဘာဖြစ်လို့လဲမဆိုနိုင်ဘူး။တနေ့နေ့မှာအရှလေးကဒီကောင်မလေးနဲ့လက်ထပ်လိုက်မယ်ဆိုတာသိနေကြတာပဲ။သူတို့ကဆွေတဲ့မျိုးတွေမှာလှည့်ပတ်ယူနေကြတာမဟုတ်လား။ဟန်နီဝီကီလည်းကြည့်ပါလား။မီလာနီနဲ့တောင်လက်ထပ်ဦးမှာပဲ။နေသမောင်နေသမောင်အကူကြီးရဲ့မသိလို့မေးပြရစီအောင်။အဲ့ဒီဝီကီတို့မိသားစုကအပြင်လူနဲ့လက်မထပ်ကောင်းတော့ဘူးလေလားတကယ်လို့သာရေရှွန်းဖက်ရှွန်းပြောသည့်နောက်စကားလုံးများကိုစကားလက်မကြားရတော့နေလုံးသည်တိမ်ညိုအောက်သို့ရောက်သွားသည့်အခါတွင်ရှုကင်းသည်အုံမှိုင်းသွားကအသွေးအယောင်တွေပျောက်ွယ်သွားသည်နည်းဖြစ်သည်စိတ်များများတည့်ရွက်များကမှိုင်းသွားကြသည်တောင်တမာပင်အုံများကညှို့သွားကြသည်ပန်းသီးချင်ပွင့်ပန်းရောင်နူးနူးကလေးများကမှိန်သွားကြသည်စကားလက်သည်မိအုံးအပြော့တက်ယထာထိုင်ကုန်ကိုလက်ချောင်းများဖြင့်ဖိထားလိုက်သည်သူ့လက်ထဲကပိုးထီးကရိုင်လျက်အက်ရှလီတယောက်ဆေးဆက်ပြီးဖြစ်ကြောင်းသူတီဗီသားသူရတွင်တီဗီသားဖြစ်သည်ကတခြားသူများပြောတန်ကြားရသည်ကတခြားသူများပြောတန်ကိုကြားရသည်တွင်စကားလက်နားခါသည်မကြားခြင်းခဏကြာညစိတ်တည်ငြိမ်သွားကသူမျက်စီထဲတွင်ရှုကင်းကြည့်လာသည်အရှလေးသည်သူ့ကိုချစ်သည်ဤသည်ကိုသူသိသည်တေးကြသည်ယနေ့ညဆေးဆက်ကြောင်းလမ်းပွဲမလုဖြစ်ခဲ့လျင်သူတို့နှစ်ယောက်ဖက်ပြေးဖြစ်ခဲ့ကြလျင်မစ္စစ်တာလတန်တယောက်
မြင်များအံ့ဩနေမည်မသိသူတို့တွင်မီလာနီနှင့်အက်ရှလီတို့အကြောင်းပြောစဉ်စကားလက်တယောက်ခက်တီတီထိုင်နေသေးကြောင်းဘာကြောင့်ညာကြောင့်သတ်သဖြင့်မစ္စစ်တာလက်တန်ကသူ့အိမ်နီးချင်းတွေနဲ့ပြန်ဖောက်တယ်ချမည်ကိုစကားလက်မြင်ရောင်သေးသည်စကားလက်ကသူ့အတွေ့အဖြစ်သူသဘောကျကပချိုင်ကလေးပေါ်အောင်ပြုံးသည်အမေစကားကိုနားထောင်ရင်းစကားလက်ဤမျက်နှာရိပ်မျက်နှာကဲကိုကြည့်နေသည်ဟက်တီကနားမလည်နိုင်သလိုမျက်မှောက်ကလေးချီ၍ကြည့်သည်အေးလေဘလို့ပဲဖြစ်ဖြစ်ကျမကတော့ဝမ်းခွဲခြင်းလက်ထပ်တာမကြိုက်ဘူးအထူးသဖြင့်အက်ရှလီဘက်ကနာတာပေါ့အက်ရှလီနမဟန်နီကချားကိုယူတယ်ဆိုရင်တော့ချားကိုမှမယူရင်ဟန်နီတယောက်ဘရောမှယောက်ျားရတော့မှာမဟုတ်ဘူးဟုရင်ဒါကယောက်ျားလေးညကြတွင်ပေါ်ပူလာဖြစ်သူပြီးပြီးရရဆက်ဆက်ပြောချသည်သူ့မှာယောက်ျားကလေးမိတ်ဆွေဆိုလို့တရားဥမျှမရှိဘူးဒါတောင်ချားကကြိုက်မှာမဟုတ်ပါဘူးဒါကြောင့်တေချာအောင်စစ်ဆေးထားတာပေါ့မင်းမမိသေးလားစကားလက်မိနစ်တုန်းကချားမင်းကိုလာရစ်တာဟဲ့သမီးဘာတွေပြောနေတာလဲဝမ်းခွဲခြင်းဆိုရင်နှစ်ဝမ်းခွဲတောင်မယူသင့်ဘူးအမျိုးညံ့တတ်တယ်မြင်းတို့ဘာတို့ကတမျိုးပေါ့မြင်းများကြရင်တော့သမီးပေါက်ချင်းဖြစ်ဖြစ်အဖေနဲ့သမီးဖြစ်ဖြစ်အရေးမကြီးဘူးအမျိုးတောင်ကောင်းသေးတယ်ဒါပေမဲ့လူကြတော့မကောင်းတော့ဘူးမျိုးရတော့မတိမ်ကောဘူးပေါ့ဒါပေမဲ့အရေးအသွေးညံ့တတ်တယ်ပြီးတော့ဒါနီတို့ဘက်ကကြည့်တော့လေဝီကီတို့မိသားစုအပြင်ဘယ်သူများစဉ်းစားစရာရှိသေးလို့လဲပြီးတော့သူတို့အဖိုးဘွားလက်ထက်ကဆွေမျိုးချင်းပေးစားခဲ့ကြတာပဲဟာအဲ့ဒါကြောင့်မို့ပေါ့ဟိုတုန်းကဟာတော့ပြီးပြီးသားထားတော့ခုရက်ဖို့ကောင်းနေပြီအခုဆွေမျိုးချင်းလက်ဆက်ဖို့ဇာတိပြလာပြီမဟုတ်လားအရှလီကတော့ထားပါတော့မစိုးပါဘူးရုပ်ရောစိတ်တဘောရာရောဒါပေမဲ့သူနှမနှစ်ယောက်ကြတော့ဘာဖြစ်တယ်လဲယူကလေးတွေကတော့မစိုးပါဘူးစိတ်တက်ကြတော့အလကားပဲမီလာနီကိုကြည့်ပါအောင်မလားဝချမ်းများကလေးထောင်ထားတဲ့အတိုင်းပဲလေတိုက်ရင်လဲတော့မယ်စိတ်ကလည်းပြော့လိုက်တာသူ့ကိုယ်ပိုင်ဘာမှမဆုံးဖြတ်နိုင်ဘူးမအေးမှမှားတဲ့အတိုင်းပဲကျမပြောတာသဘောပေါက်တယ်မလားမသိဘူးမိသားစုတစုဆွေမျိုးစုတစ်ခုမှာသွေးသက်လို့တယ်အားကောင်းတဲ့သွေးကောင်းသွေးတန်လို့တယ်ကျမသမီးတွေလို့အကူကြီးသမီးစကားလက်တို့ဟာမျိုးတွေလို့ပေါ့ကျမကဝီကီတို့အမျိုးကိုရှုံးချပြောနေတာမဟုတ်ဘူးနော်မျိုးရိုးအနေနဲ့ဘာမှပြောစရာမရှိပါဘူးခင်လဲခင်ပါတယ်ဒါပေမဲ့ပုပ်ပွေလင်းလင်းပြောရရင်တော့သူတို့ကသူတို့ဆွေမျိုးမှသူတို့ဆွေမျိုးဖြစ်နေတယ်မဟုတ်ဘူးလားသွားရိုးသွားစဉ်လမ်းတိုင်းဆိုရင်တော့ဟုတ်ပါရဲ့ဒါပေမဲ့လမ်းတစ်ထွင်းရပြီမိုးတဲ့ရေတဲ့ကြပြီဆိုရင်မလွယ်ဘူးကို့အမျိုးမှကို့အမျိုးဆိုပြီးဆွေမျိုးချင်းလက်ဆက်ကြတော့စိတ်ဓာတ်ကညံ့သွားပြီ။တော်တော်အခက်အခဲကိုရင်မဆိုင်နိုင်တော့ဘူး။ရာသီဥတုကောင်းတော့မဲတုံးလို့ရတယ်။ကျမလိုချင်တာကဆက်နဲ့ရာသီတုံးလို့ရတယ်မြင်းမျိုး၊ဘွက်ယုံရယုံရတောင်တက်ရတက်ရဆိုတာမျိုးခုသူတို့ဆွေမျိုးချင်းပဲလက်ဆက်တဲ့အခါကျတော့ဒီနားတဝိုက်ကလူတွေနဲ့တဘာသာဖြစ်နေပြီ။ကြီးလိုက်ရင်စနေရလေးတီးလိုက်၊ပြဆောင်ကလေးခတ်လိုက်၊စာအုပ်ကလေးဖတ်လိုက်နဲ့ဒါမျိုးတွေကြီးပဲဖြစ်ကုန်ပြီ။အရှလီကတော့စာအုပ်ဖတ်မဲ့အစာတောလိုက်ကလေးပါလေးဝါသနာပါကောင်းပါရဲ့ကြည်ပါလားသူတို့ကြည်ရင်တေးတေးတွယ်တွယ်နုနုဖတ်ဖတ်ကလေးတွေကြီးသူတို့ဆွေမျိုးတွေမှာလူနေတာကတကယ့်မိုးတဲ့ရေတဲ့တိုးနိုင်မဲ့ဟာမျိုးရှင့်မိုးတဲ့ရေတဲ့တိုးနိုင်မဲ့ဟာဖေဖေကအာလုံးတန်ပြဆိုသည်သူတို့ပြောနေသည့်စကားများကြောင့်လက်ပြမလုံးဖြစ်လာသည်သူတို့နှစ်ဦးပြောသည့်စကားများသည်သူစိတ်ဝင်စား၍သူနဲ့လိုက်သည့်စကားမျိုးဖြစ်သည်မိမိနှင့်မလိုက်မိမိကမူသမီးများရှိတွင်ဤမြပွပွင့်လင်းလင်းပြောကြရသလိုဟုရင်ဘတ်စီတီဖြစ်လိမ့်မည်ထင်သည်တို့ရတွင်မြင်းမွေးလူမွေးဝါသနာပါသည့်မစ္စစ်တာလက်တန်ကဝါသနာပါသည့်အကြောင်းကိုပြောရမည်ဆိုလျှင်မမောနိုင်အခြားသူမိတို့ရှိရှိသူပြောချင်ရာကိုမူပြီးအောင်ပြောသည်ကျမသိတာပေါ့ကျမတို့အမျိုးထဲမှာဝမ်းကွဲခြင်းလက်ထက်တဲ့ဟာတွေရှိတာ哦သားတွေသမီးတွေပြတိပြညာဖြစ်ကုန်တာပဲကျမကိုလူကြီးတွေကဝမ်းခွဲတယောက်နဲ့လက်ထပ်ဖို့ပြောတော့ကမြားဘာရမလဲကျမကငင်းမတောင်းချမ်းတို့တောင်းချမ်းပြတာပေါ့မဖြစ်ဘူးကျမသားသမီးတွေခွာနာရှာနာအပေါက်မခံနိုင်ဘူးငင်းမဟုတ်ဘူးလို့ကျမအကြောက်ကံပြောတာပဲအမေဆိုတာများဒီလိုပြောရမလားဆိုပြီးမူးမေ့တောင်သွားတယ်ဒါပေမဲ့ဘဲလျှော့မလဲအဖွားကလည်းကျမဘက်မှာပါတယ်ငင်းအကြောင်းသိတာကိုအိမ်ကလူနဲ့ထပ်ပြေးတာအဖွားကူလိုချောမောတာပေါ့ကြည့်လေကျမသားသမီးတွေက
ကြမ်းကြမ်းမာမာတန်တန်ဆန်းဆန်းကြီးပဲရှူနာရှိုက်ကုန်တရားမှမပါဘူးဘွိုက်တယောက်ပဲငါးပေဆဲလမ်းမဆိုတော့အရက်ပူတယ်လို့ခေါ်နိုင်တယ်ဝီကီသားသမီးတွေကြည့်ပါဦးဟုတ်တာပေါ့ဖေဖေကစကားလမ်းလွှဲရန်ကြိုးစားသည်ကာရင်ကသူတို့ပြောသည့်စကားကိုနားထောင်ရင်တအံ့တော်ဖြစ်နေသည်ဆူလင်းမျက်နှာကလည်းတမျိုးဖြစ်နေသည်သူတို့နှစ်ယောက်အိမ်ပြန်ရောက်၍မိမိကိုမေးခွန်းတွေရှောက်မင်းနေလျင်မိမိအုပ်အုပ်အထိန်ညံသလိုဟုအပြစ်တင်ခံရတော့မည်စကားလက်ကမူသူ့အတွေ့နဲ့သူရှိနေပုံရသည်ဟက်တီအတန်းကြောင့်ဖေဖေအသက်ရှူချောင်သွားသည်မိမိရေစကားကောင်းနေလိုက်တာတော့ကြစုနေပူလာပြီတော်တော်ကြာဟက်တီမှဲ့ကြောက်တွေပေါက်ကုန်တော့မှာပဲဟက်တီကနှခမ်းဆိုသည်အော်ဒါထက်တက်မတော်အတွက်မြင်းတွေရောက်မှုကိစ္စစဉ်းစားပြီးပြီလားပြည်ရင်းစစ်ကတော့ဖြစ်မှာသေးကြနေပြီလူငယ်တွေကလည်းသွေးဆူနေကြပြီကျွန်တော်တို့ကကလီတန်ခရိုင်တက်စုအတွက်ဆိုတော့ကလီတန်နယ်ပေါက်မြင်းတွေကိုလိုချင်တယ်လုပ်ပါအောင်တက်မတော်အတွက်မြင်းရောက်ပါအောင်ပြည်ရင်းစစ်မဖြစ်ပါဘူးကိုကြီးရဲ့မစ္စစ်တာလတန်ကခက်အေးအေးဖြစ်သွားသည်ခက်စောစောကဝီကီရိုမိသားစုလက်ထပ်ရေးကိစ္စကိုပြောစင်ကားလောက်အဝဇွင်မရှင်တော့အလူဘာကြောင့်မေမေတို့မြင်းကိစ္စကိုဟိုရောက်မှပြောလို့မဖြစ်တော့ဘူးလားဟတ်ဒီကနားပူသည်ခဏလေးပါကွာတမင်းလောက်ကလေးပါဝတ်တိချမြန်ရောက်ရင်ရှိသမျှသူကမြင်းကိစ္စကိုစီးမေးမှာဒါကြောင့်ဒီကလေးကမေးသွားရတာတမီးတို့မေမေကတော့သူ့မြင်းကိုနည်းနည်းလေးမှအထင်မခံဘူးသူ့မြင်းတွေနဲ့ပတ်သက်လာရင်သိက္ကစီးနေတာပဲကဲမစ္စစ်တာလတန်ခင်ဗျားမှာမျိုးချစ်စိတ်တဲ့ကလေးနည်းနည်းမှမရှိတော့ဘူးလားတီးခြားပြည်နယ်ရတော့မှာဆိုတော့နည်းနည်းမှဝမ်းမသာဘူးလားဟောဒီမှာမေမေရင်သားရဲ့သမီးပေါ်တက်ထိုင်နေတယ်အင်ကြီးတွေကြေကုန်ပြီဟတ်ဒီကအော်ရတိုင်သည်တွန်းလိုက်ပေါ်သမီးရဲ့နေစမ်းမအောင်အကူကြီးရဲ့ကျမကိုတီးခြားပြည်နယ်နဲ့ကင်ပေါက်နေတာပေါ့ဟုတ်လားတီးခြားပြည်နယ်ယာယီကိုအကူကြီးအားပေးတယ်လို့ကျမလည်းအားပေးပါတယ်အားပေးလို့သားလေးယောက်စလုံးကိုတောင်ခရိုင်တည်းဆင်းရင်ပေးပြီအကူကြီးကသားတယောက်များဆင်းရင်သွင်းလို့လားကျမသားတွေကသူတို့ကိုသူတို့ထိမ့်သိမ့်တက်ပြီသူတို့သဘောနဲ့သူတို့လွတ်လွတ်လပ်လပ်လုံနိုင်တယ်။ဒါပေမဲ့ကျမမင်းတွေကသူတို့ကိုသူတို့မထိမ့်သိမ့်တတ်ဘူးရှင်။ကျမတိတဲ့ကောင်လေးတွေစီးမယ်ဆိုရင်ကျမမင်းတွေကိုရောင်းတော့မရောင်းပါဘူး။အလကားလှူလိုက်ပါမယ်။ဒါပေမဲ့လားလောက်ကိုသာစီးဘူးတဲ့လူတွေလက်ထဲတော့ကျမမင်းတွေမအပ်နိုင်ဘူးရှင်။ကျမမင်းတွေကိုကောင်းကောင်းလည်းမကြွေးကောင်းကောင်းလည်းမတုတ်တင်ပဲပစ်ထားမှာတို့ဂုံပေါက်လျက်ကြီးနဲ့ဇူစီးမှာတို့မလေတွေ့တိုင်းအဲ့လိုမပြောပါဘူး။ကျမကမင်းတွေကိုတွေ့ကြရလို့ရှောက်စည်းတာရိုက်တာနှက်တာတွေကိုမကြည့်နိုင်ဘူးရှင်မဖြစ်ပါဘူးအကိုကြီးရဲ့အကိုကြီးကလည်းကျမမြင်းတွေကိုကြီးရန်ရှာနေတာပဲအတလန်နာဘက်သွားပြီးဝဲပါလားသူတို့ကမြင်းမျိုးကောင်းတွေဘာတွေတိတာမဟုတ်ပါဘူးဘယ်မြင်းရရမြင်းဆိုပြီးတာပဲမဟုတ်လားမမေသွားမယ်မမေကသာမမေမြင်းတွေကိုမပေးဘူးပြောနေတာဖေဖေနဲ့ကိုကိုတို့တောင်းရင်ပေးလိုက်ရမှာပဲအမလီမပေးပါဘူးကျုံမြင်းတွေကိုမထိကြနဲ့မစ္စစ်တာလတန်ကဇကျိုးကိုလှုပ်ပြီးမြင်းများကိုကြာဖို့ဖြစ်အသာတို့သည်မြင်းထားကတဟုန်တို့ထွက်သွားသည်ဖေဖေကအုတ်ထုတ်ကိုပြန်ဆောင်ကအိမ်ကမြင်းရထားနဲ့ရှင်ပြီးစည်းလာသည်အာကမင်းပါပဲဟေးတူပြီးရေမောင်ဟဲ့သူ့စီကမြင်းတွေတော့မရရအောင်ယူမှာပဲသူပြောတာလဲဟုတ်တော့တော့ဟုတ်တာပဲရောက်ကြဖြစ်လျက်နဲ့မြင်းကြောင့်နားမလဲအဲ့ဒီလူကယောက်ျားမပီတာဘူးဒီလိုလူမျိုးကိုခြေလင်တက်ပို့ရမှာပဲဒုနယ်မှာလေခြေလင်တက်တက်ဖွဲ့ဖို့လူကောင်းကောင်းမရှိဘူးဘာပြောတယ်သမီးဖေဖေရှိကသွားရင်သွားနောက်ကလိုက်ရင်လိုက်ပါဖေဖေမြင်းလုပ်ပုံကဖုံနေလုံးနေတာပဲမွန်းနေပြီစကားလက်ကလှမ်းပြောသည်ဖေဖေပြောနေသည့်ကိစ္စများကိုသူနားမထောင်ချင်တော့နားကြီးလာပြီဖေဖေစကားကြောင့်သူ့ကိစ္စကိုဖြောင်းဖြောင်းမစဉ်းစားနိုင်ဝတ်တိချမြန်ရောက်လျင်ပြောရမည်စကားထားရမည်မျက်နှာထားလုံရမည်အစီအစဉ်တွေကိုဖြောင်းဖြောင်းမတွေးနိုင်ဖေဖေကဇက်ကိုဆွဲကတလတန်တို့ရထားနောက်ဖုံလုံးနေနေတဲ့တွင်နေရစ်ခဲ့သည်မစ္စစ်တာလတန်နဲ့ယင်းစကားဒီဗီဒီယိုလေးကိုအဆုံးထိနားဆင်မိတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်အခုပဲပြနေစဉ်အတွင်းအမားတစုံတရာများပါရှိခဲ့ရင်နားလည်ခွင့်လွှတ်ပေးဖို့တောင်းပန်ပါတယ်ရှင်ဒီဗီဒီယိုလေးကိုကြည့်နေတဲ့ဆိုရင်မိတ်ဆွေတွေတင်ခဲ့ခြင်းတွေကိုလည်း share ပေးပါအောင်လို့မြစ်တာရက်ခံပါတယ်နော်ကျေးဇူးတင်ပါတယ်